Hello မင်္ဂလာပါကျွန်တော် DBS မြန်မာအနေနဲ့ပြန်လည်ကြိုဆိုပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့မိတ်ဆွေရဲ့ YouTube channel ကို subscriber 1000အမြန်ဆုံးရစေမဲ့ tips လေး5ခုကိုကျွန်တော်ပြောပြမှာဖြစ်ပါတယ်โอเคမင်္ဂလာပါကျွန်တော် DBS မြန်မာကတော့ကျွန်တော် digital marketing အကြောင်းနေ online ငွေချာနည်းအကြောင်းနေ YouTube marketing အကြောင်းနေ content marketing အကြောင်းနေဒါတွေကိုကျွန်တော်တို့ပုံမှန်တင်ဆက်နေတာဖြစ်တဲ့အတွက်မိတ်ဆွေကျွန်တော်တို့ channel ကို subscribe မလုပ်တာဒီလိုရှိရင် subscribe လေးကျွန်တော်လုပ်ခဲ့လို့ရပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့မှကို့အတွက်အကျိုးရှိရဲ့ဆိုလို့ရှိရင်လည်း like လေးပေးခဲ့လို့ရပါတယ် Okay အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်မိတ်ဆွေရဲ့ YouTube channel ကိုကျွန်တော် subscriber 1000အမြန်ဆုံးဘယ်လိုရအောင်လုပ်လို့ရမလဲဆိုတဲ့ tips လေးတွေပေါ့နော်ဒါလေးလေးကျွန်တော်ပြောမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့မလုပ်ရမယ့်ဟာလေးတွေကျွန်တော်အရင်ပြောပါမယ်ဒီအခုကျွန်တော်ပြောမယ့်ဟာလေးတွေကိုမလုပ်ပါနဲ့ပေါ့နော်။ဘာလဲဆိုတော့ကျွန်တော်တို့ step to step အဲကျွန်တော်တို့ step to step ဆိုတာကျွန်တော် subscriber အချင်းချင်းလဲတာပေါ့ဗျာ။ဟိုငါမျိုး subscribe လုပ်မယ်၊မင်းငါ့ကို subscribe လုပ်ပေး၊မင်းငါ channel ကို subscribe လုပ်ပေး၊ငါမျိုး channel subscribe လုပ်ပေးအဲ့လိုမျိုးလဲတာ။ဆိုတော့အဲ့ဒါကိုကျွန်တော်ကမလုပ်စေချင်ပါဘူး။ဆိုတော့သူတို့ရဲ့ community standard ထဲမှာ YouTube ကအဲ့လိုမျိုးတွေမလုပ်ပါနဲ့လို့သူကပြောထားတာရှိတယ်။နောက်တစ်ခုကကျွန်တော်တို့ subscriber လိုချင်တယ်ဆိုတော့ကျွန်တော်က number ကိုပဲလိုချင်တာမဟုတ်ဘူးကျွန်တော်တို့ကကိုယ့်ရဲ့ video တွေကိုပုံမှန်ကြည့်နေမဲ့သူမျိုးကိုကျွန်တော်တို့ကလိုချင်တာအဲ့ဒါမှပဲကျွန်တော်တို့နောက်ပိုင်း video တွေတင်တဲ့အခါမှာကျွန်တော်တို့ video တွေကိုကြည့်ရလို့ရှိလာပြီကျွန်တော်တို့ကငွေရပါပေါ့နော်အဲ့တော့ number ပဲတိုးလာပြီးတော့ကိုယ့်ရဲ့ video ကိုတကယ်ကြည့်တဲ့လူမရှိဘူးဆိုလို့ရှိရင်တကယ်ကြတော့ကျွန်တော်တို့အကျိုးမရှိဘူးအဲ့တော့ကျွန်တော်တို့ set to set ဒီပိုင်းကျွန်တော်မလုပ်စေချင်ဘူးနောက်ပြီးရင် comment like ပြီးတော့ manner မျိုးတွေပေါ့နော်ဥမာမင်းဗီဒီယိုလေးကအရင်ကောင်းတဲ့ငါ့ channel လေးကိုလည်းဝင်ကြည့်ပေးပါဦးတခါတလေကိစ္စမရှိဘူးဒါပေမဲ့ခဏခဏအတကွန်လိုက်ပြီးတော့မန့်နေခါကြလို့ရှိရင်အမန့်ခံရတဲ့လူကလည်းအနှိုင်းဖြစ်တယ်ပြီးတော့ YouTube နေနေရလည်းစဉ်းစားကြည့်လို့ရှိရင်ဒီကောင်ကလိုက်ပြီးတော့သူ့ channel ကိုလိုက်ပြီးတော့ကြော်ညာနေတာပဲဆိုတာမျိုးမြင်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါတွေကဟိုတခါတလေလုပ်ရင်တော့မစိုးပါဘူးကျွန်တော်တို့ဟိုကိုယ့်ရဲ့ niche ထဲမှာတူတဲ့လူကိုသွားပြီးတော့ဒါတော့ကျွန်တော် channel လေးပါဝင်ကြည့်ပေးပါအဲ့လိုမျိုးတခါတလေပြောတာကိစ္စမရှိဘူးအမြဲတမ်းပြောနေတယ်မျိုးမလုပ်နဲ့ပေါ့နော်နောက်တစ်ခုက spamming မလုပ်နဲ့ spamming လုပ်တယ်ဆိုတာကျွန်တော်တို့ခုနကလိုမျိုး floated ပေါ့အများကြီးလိုက်လုပ်တာအဲ့တော့ comment တွေအများကြီးလိုက်ပေးတာမျိုးတို့ပြီးရင် message တွေအများကြီးလိုက်ပို့တာမျိုးတို့ခဏခဏ like ပြီးလုပ်နေတာအဲ့လိုမျိုးတွေကျွန်တော်တို့လုပ်ရတာမကောင်းဘူးပေါ့နော် YouTube ကလည်းမကြိုက်ဘူးဆိုတော့အဲ့ဒါလေးတွေအစားကကျွန်တော်တို့အခုပြောပြမယ့် tips 5ခုကိုလုပ်ပါဒီခုနကပြောခဲ့တဲ့3ခုကိုမလုပ်ပါနဲ့ပေါ့နော် Okay တော့ tips number 1လေးကျွန်တော်ကြည့်ကြည့်မယ် tips number 1ကဘာလဲဆိုတော့ research SEOSEO နဲ့ပတ်သက်ပြီးတော့ research လုပ်ပါ။ဘယ်အပိုင်းနဲ့ research လုပ်ရမလဲ။ကျွန်တော်တို့ SEO နဲ့ပတ်သက်လို့ကျွန်တော် research လုပ်လို့ရတဲ့အပိုင်း၄ပိုင်းရှိတယ်ပေါ့နော်။ဆိုတော့ကျွန်တော်ကတော့ TubeBuddy ဆိုတဲ့ software ကိုသုံးတယ်။ TubeBuddy ဆိုတဲ့ software က free ရတယ်။ Pro ဝယ်ရင်တော့ပို့ပြီးတော့ကျွန်တော် limitation တွေပြုတ်သွားတယ်။ကျွန်တော်ကတော့ Pro ဝယ်သုံးတယ်။ Pro မဝယ်ခြင်းတည်းဘူးဆိုလို့ရှိရင်လည်းတော့ free နဲ့အာသုံးလို့ရတယ်။နည်းနည်းတော့အကန့်အသတ်တွေရှိတယ်ပေါ့နော်။ဆိုတော့အဓိကဘာလို့မှလဲဆိုလို့ရှိရင်အဲ့ဒီ TubeBuddy တို့ဘာလို့တခြားကျွန်တော် Payant တို့ဘာလို့လဲရှိရဲအဲ့လို software တွေကိုတုံးပြီးတော့ကျွန်တော်တို့ဘာလို့လုပ်ရလဲဆိုတော့ keyword research လုပ်လို့ရပထမတစ်ချက် keyword research ဆိုတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့ video ထဲမှာထည့်မဲ့ keyword စကားလုံးတွေကိုရှာတာပေါ့နော်ဆိုတော့ဘာလို့ရှာမလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ audience အတွက်ကိုကျွန်တော်တို့ video တွေကိုကြည့်မဲ့သူတွေသဘောကျမဲ့ keyword တွေသူတို့ဘာတွေရှာနေတယ်လဲသူတို့ဘာတွေကို like ပြီးတော့မှကြည့်နေတယ်လဲသူတို့ကြည့်နေကြ video တွေမှာဘယ်လို keyword တွေပါတယ်လဲအဲ့ဒါတွေကို like ပြီးတော့ရှာမယ်ရှာပြီးတဲ့အခါမှာအဲ့ဒီ keyword တွေကိုကျွန်တော်တို့ကပြန်ပြီးတော့သုံးမယ်နော်ဥပမာကျွန်တော်ဗီဒီယိုတွေကြည့်ရလို့ဆိုလို့ရှိရင် make money youtube မြန်မာတို့ make money online မြန်မာတို့အဲ့လိုမျိုး keyword တွေကိုရှာတဲ့လူတွေများတယ်အဲ့တော့အဲ့လို keyword တွေကိုကျွန်တော်တို့ကပြန်သုံးတယ်ပေါ့နော်ဆိုတော့ဘာမှပြန်သုံးလို့ရလဲဆိုလို့ရှိရင် title တို့ description တို့ပြီးရင် text တွေဒါတွေမှကျွန်တော်တို့ကပြန်ပြီးတော့သုံးတာပေါ့ဆိုတော့အဲ့ text အကြောင်းပြောတော့ text research ကျွန်တော်ဆက်လုပ်ရမယ် text research ကကြတော့ခုနကပြောရဲဘယ် keyword တွေကို text တွေမှာထည့်လို့ရတယ်ကျွန်တော်တို့ဗီဒီယိုတင်တဲ့အခါမှာသုံးတဲ့ text တွေရှိရလေအဲဒီမှာဘယ်လို keyword တွေကိုကျွန်တော်တို့ထည့်လို့ရလဲပြီးရင်ကျွန်တော်တို့ ਨੇ ဟို similar ဖြစ်တဲ့ channel တွေပေါ့ကျွန်တော်တို့ ਨੇ similar ဖြစ်တဲ့ကျွန်တော်တို့ ਨੇ တူတဲ့ channel တွေကျွန်တော်တို့ရဲ့ပြိုင်ဘက်ပဲဆိုကြပါစို့သူတို့ရဲ့ဥမာကိုယ့်ထက်ပိုကြီးရောကြီးတယ်ဆိုပါစို့ထားပါကိုယ့်ရဲ့ subscriber ကိုယ့်က subscriber 1000ပြည့်သေးဘူးအဲသူကထားပါ subscriber အများကြီးဖြစ်နေပြီပေါ့ဆိုတော့အဲ့လိုမျိုးဗီဒီယိုဟိုလူတွေရဲ့ channel တွေရဲ့ဗီဒီယိုတွေမှာသူတို့ကဘယ်လို text တွေသုံးတယ်လဲသူတို့ title ထဲမှာဘလို text တွေထည့်ထားလဲအဲသူတို့ရဲ့ကျွန်တော်တို့ text တွေကဘာတွေလဲခဏခဏသုံးနေတဲ့ text တွေကဘာတွေအဲ့ဒါတွေကိုလိုက်ပြီးတော့ကြည့်ရမယ်ပြီးရင် similar video ကိုယ့် video နဲ့ပုံစံတူတဲ့ video တွေဥမာကျွန်တော်အခုဆိုလို့ရှိရင်ဒါ YouTube မှာ subscriber 1000အမြင့်ဆုံးရအောင်လုပ်လို့ရမယ် tips တွေကျွန်တော်ပြောနေတာအဲ့တော့အဲ့လိုမျိုး video တွေအရင်တော့တင်ခဲ့တဲ့သူတွေရှိသလားရှိရဆိုလို့ရှိရင်သူတို့ video တွေထဲမှာဘလို text တွေသုံးထားလဲအဲ့ဒီ text သုံးထားတဲ့အတွက်ကြောင့်မို့သူတို့ video တွေက
ဟိုဖြူးများလာအဲ့ဖြူးများတဲ့ဗီဒီယိုတွေအရင်ရွေးလိုက်ပါတော့ပြီးတော့မှအဲ့မှာ text တွေမလို့တုံးထားလိုက်တာမျိုးတွေ like ကြည့်လို့ရတယ်ပြီးရင်အဲ့ text တွေကိုပြန်တုံးလို့ရတယ်ပြီးရင်မိတ်ဆွေရဲ့အရင်တင်ခဲ့တဲ့ဗီဒီယိုတွေရှိတယ်အဲ့အရင်တင်ခဲ့တဲ့ဗီဒီယိုတွေမှာဖြူးများတဲ့ဗီဒီယိုတွေရှိတယ်အဲ့ဖြူးများတဲ့ဗီဒီယိုတွေကိုတစ်ချက်ကြည့်ကြည့်လိုက်အဲ့ဗီဒီယိုတွေမှာဘလို text တွေတုံးထားလဲနော်အဲ့တော့အဲ့ဖြူးများတဲ့ဗီဒီယိုက text တွေကိုကျွန်တော်တို့ပြန်တုံးလို့ရတယ် title research title research ဆိုတော့ကျွန်တော်တို့ရဲ့ဒီဗီဒီယိုမှာကောင်းစင်ပေါ့နော်အဲကောင်းစင်မှာကျွန်တော်တို့ထည့်မယ်အာ keyword တွေအဲ့ဒါတွေလိုက်ရှာအဲ့တော့ဘလို keyword တွေကလူတွေကဟိုကလစ်နေတာများသလဲဘလို title မျိုးတွေဆိုလို့ရှိရင်လူတွေသဘောကျသလဲပို့ပြီးတော့နှိပ်ကြည့်ကျင်သလဲဘလို title မျိုးရေးထားတဲ့ video ကတော့စိတ်နှိပ်မကြည့်ဘူးလဲဘလို title မျိုးရေးထားတဲ့ video ကနှိပ်ကြည့်သလဲ title ထဲမှာဘလို segment လုံးပါလို့ရှိရင်လူတွေပို့နှိပ်သလဲအဲ့ဒါမျိုးတွေလိုက်ပြီးတော့ research လုပ်ရလိမ့်မယ်အဲ့ကိုရင်မဟုတ်ဘူးကို channel တွေမဟုတ်ဘူးเนาะခြားလူတွေရဲ့ channel တွေမှာလိုက်ကြည့်လို့ရတယ်ကျွန်တော်တို့ရဲ့အရင်ဗီဒီယိုတွေနောက်ကျွန်တော်တို့ရဲ့ဒီပြန်ဘက်တွေတခြားပို့ပြီးတော့ view များတဲ့ဗီဒီယိုတွေ channel အကြီးကြီးတွေရဗီဒီယိုတွေဒါတွေမှာတို့တိုက်တဲ့တွေကိုဘယ်လိုရေးတယ်လဲပေါ့เนาะအဲ့ဒါမျိုးတွေကျွန်တော်တို့လိုက်ပြီးတော့ကြည့်လို့ရတယ် description research description research ကကျတော့ကျွန်တော်တို့ရဲ့ဗီဒီယိုရဲ့ description ထဲမှာဘယ်လိုရေးမလဲဘယ်လောက်ရှည်တယ်လဲအရှိရေးထားသလားသူတို့လေးရေးထားသလားကျွန်တော် YouTube makers မှာတော့အဲ့လိုမျိုး template ကျွန်တော်ပေးထားတာရှိတယ်။ဘာလေးဘာလေးထည့်ရမယ်ဆိုရယ် template ပေါ့နော်။ဆိုတော့အဲ့လိုမျိုး template တစ်ခုကိုယ့်အကူရှိသလားရှင်းထုတ်ထားလိုက်။ကျွန်တော်ဗီဒီယိုလေးမှာရေးထားတဲ့ကျွန်တော် description ကိုလည်း like ကြည့်ပြီးတော့မှဘာပြီးရင်ဘာပြီးရင်ဘာကျွန်တော်ရေးထားရဲဆိုတာမျိုးလည်း like ပြီးတော့ကြည့်လို့ရတယ်နမူနာအဖြစ်။ဆိုတော့အဲ့လိုမျိုးတခြား channel တွေကနေ like ကြည့်တာမျိုးလုပ်လို့ရတယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လုပ်နေတဲ့အားလုံးက video ကို view များတက်အောင်ကျွန်တော်တို့လုပ်တဲ့ပုံစံမျိုးပို့ပြီးတော့သွားလိုက်မယ်။ဗီဒီယိုဒီမြန်မာရလို့ရှိရင်အဲ့ဗီဒီယိုတွေရနေပြီးတော့မှ subscriber တွေလည်းညံများရလာနိုင်တယ်ဘောနော်ဆိုတော့အဲ့ဒါလေးတစ်ချက်ရှိမယ်အဲ့တော့ပထမဆုံးလောက်ရမယ့်ဟာဒီ basic ပထမဆုံးလောက်ရမယ့်ဟာဒီ keyword research လုပ်ပါအဲ့တော့အဲ့ဒီ keyword တွေရလာပြီဆိုလို့ရှိရင်ဗီဒီယိုတွေမှာလည်းထည့်မယ်ပြီးရင်ကျွန်တော်တို့ channel ရဲ့ description နဲ့ကျွန်တော်တို့ channel about page ရှိရလေအဲ့မှာ description ထည့်လို့ရတယ်ကျွန်တော်တို့ channel ရဲ့နာမည်တွေဘာမှကျွန်တော်တို့ထည့်လို့ရတယ်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ဟိုထည့်ပြီးတော့မှကိုယ့်ရဲ့ channel ကိုလူတွေရှိနေများပေါ်အောင်လုပ်လို့ရတာမျိုးကျွန်တော်တို့လုပ်လို့ရတယ် okay အဲ့တော့ဒါ tips number 1research SEO ဖြစ်ပါတယ် okay tips number 2 promote everywhere ကျွန်တော်တို့ရဲ့ channel ကိုကျွန်တော်တို့ကနေရာတစ်စုံမှာကျွန်တော်တို့ promote လုပ်ရမယ်ဘယ်လိုရမလဲဆိုလို့ရှိရင်ဥမာမိတ်ဆွေကျွန်တော်တို့ Facebook page ရှိပြီလား Telegram channel ရှိပြီလား Instagram account ရှိပြီလားကျွန်တော်တို့ရဲ့ channel အတွက်ပေါ့နော်အဲ့ဒါမျိုးကျွန်တော်တို့မရှိသေးလို့ရှိရင်ဖွင့်ထားရမယ်အဲ့ page တွေအဲ့ဒီ account တွေအဲ့ဒီကျွန်တော်တို့ Telegram တွေဘာတွေမှာကျွန်တော်တို့ YouTube channel ရဲ့ link ကိုထည့်ပေးရမယ်ဘယ်နေရာမှာထည့်လိုက်ရလဲဆိုလို့ရှိရင်ကျွန်တော်ဖေးဘွတ်တင်ထားတာမျိုးကျွန်တော်တို့ဟိုမှာ Facebook page ဆိုလို့ရှိရင် Facebook page ရဲ့ cover photo မှာရေးထားတယ်ပြီးကျွန်တော် Facebook page ရဲ့အဲကျွန်တော်တို့ about ထဲမှာထည့်ထားတယ် Facebook page မှာတင်တဲ့ပုံစံပုံစံမှာကျွန်တော်အောက်နားလေးမှာကပ်ပြီးတော့ကျွန်တော်တို့ channel link လေးပါတယ် first comment မှာ channel link ပေးထားတယ်အဲအဲ့ဒါမျိုးလေးတွေအကုန်လိုက်ပြီးတော့လုပ်ရလိမ့်မယ်ပြီးရင်ကျွန်တော်တို့အခုတင်လိုက်တဲ့ video ရှိတယ်အဲ့ဒီ video ရဲ့ short version ပေါ့နော်အတူ version ပေါ့အဲ့အတူ version လေးကိုကျွန်တော်တို့ဖြတ်မယ်ဥမာအာကျွန်တော်တို့တင်တဲ့ဗီဒီယိုကအခုကျွန်တော်တို့အခုပြောနေတယ်လို့မျိုး text တွေပြောတဲ့ဗီဒီယိုမျိုးဆိုလို့ရှိရင်နည်းနည်းတို့လေးတို့လေးလိုက်ဖြတ်ထားပြီးအဲ့ဒါလေးကိုအမြန်ဆက်ထားတဲ့1 minute out ဗီဒီယိုလိုဟာမျိုးလုပ်မယ်တကယ်လို့ကိုတင်တဲ့ဗီဒီယိုကဥမာ final result တစ်ခုခုရှိတယ်ပေါ့ဥမာဟင်းချက်တာဆိုလို့ရှိရင် final နောက်ဆုံးဟင်းချက်ပြီးသားပုံရှိမယ်အိတ်ကတ်ကိုဖြတ်ပြီးတော့မှဒါ final result ပါချက်ပုံချက်နည်းကြည့်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ channel မှာအပြည့်စုံ full ဗီဒီယိုကြည့်လို့ရပါတယ်ဆိုပြီးတော့အဲ့ဒါမျိုး short လုပ်ထားမယ်အဲ့ short ကို YouTube short မှာတင်မယ် Facebook story မှာတင်မယ်အဲ့လိုမျိုး short video 1 minute တင်လို့ရတဲ့နေရာမှာညမှာအကုန်လိုက်ပြီးတော့တင်လို့ရတယ်ပေါ့နော်နောက်ကျွန်တော်တို့ခုနက Facebook page ကြီးအဲကျွန်တော်တို့ဒီ Telegram channel တွေမဟုတ်ဘူးမိတ်ဆွေရဲ့ channel link ကိုဘယ်နေရာတွေမှာထည့်လို့ရတယ်လဲဆိုလို့ရှိရင်ဥပမာ email signature မိတ်ဆွေ email တွေပို့ရတဲ့ခါကျလို့ရှိရင် email ရဲ့အောက်ဆုံးမှာရှိတဲ့ email signature အဲ့မှာ live ပြီးထည့်တာမျိုးကျွန်တော်တို့လုပ်လို့ရတယ်ပြီး website တွေမှာထည့်လို့ရတယ်မိတ်ဆွေမှာ website ရှိလားရှိရင်ထည့်လို့ရတယ်ဒါကြလို့မရှိဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဥပမာကျွန်တော်တို့ Instagram ရဲ့ bio link တွေပါတယ်မှာကျွန်တော်တို့ထည့်လို့ရတယ်ပြီးနောက်ဆုံးအပြင်လောကမှာကျွန်တော်တို့သုံးတဲ့ business card ပေါ့နော်ကျွန်တော်တို့ရဲ့ဒီ card ရှိတယ်အဲ့ card တွေမှာပါကျွန်တော်တို့ channel link လေးကိုထည့်ပြီးရေးထားလို့ရတယ်ဥပမာ YouTube logo လေးနဲ့ channel name လေးထည့်ထားလို့ရတယ်နောက်မိတ်ဆွေဒီ channel အတွက်တီးတဲ့ Facebook group နဲ့ Telegram channel ရောဖွင့်ထားလားအဲ့ဒါလေးမဖွင့်ရသေးရင်ဖွင့်လို့ရတယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ DBS မြန်မာ community group ရှိတယ်ပြီး DBS မြန်မာ channel Telegram channel တီးတဲ့ရှိတယ်ဆိုတော့အဓိကကဘာလဲဆိုလို့ရှိရင်လူတွေကိုများများပေါ့နော်လမ်းကြောင်းများများအနေဆွဲခေါ်ဖို့ဥပမာ Facebook group ကကျွန်တော်တို့ channel ကိုတည်တဲ့လူတွေလည်းဝင်လာမယ်ကျွန်တော်တို့ channel ကိုမတည်တဲ့လူတွေကလည်း Facebook group ကနေဝင်လာနိုင်တယ်ဘာလို့ Facebook ဒီ like ပြီးတော့သူဒီ group တွေကို like ပြနေတာ哦အဲ့တော့သူတို့ဝင်လာတယ်ဆိုလို့ရှိရင်အနည်းဆုံးတော့ကျွန်တော်တို့ group တွေကိုရောက်သွားမယ်အဲ့မှာ group တွေမှာကျွန်တော်တို့ channel link ကိုတွေ့မယ်ဆိုရင် subscribe လောက်ကောင်းလုပ်မယ်ပြောလို့မရဘူးเนาะအဲ့လိုမျိုးလုပ်လို့ရတယ်နောက်အပြင်လောကမှာပါကျွန်တော်တို့ real life မှာပါ promote လုပ်လို့ရတယ်တကယ်ချင်းနဲ့တွေ့ငါ YouTube channel တစ်ခု run နေတာလीဒီ channel link subscribe လုပ်လိုက် message မှာစကားပြောရင်းနဲ့
ပေါ့နော်အဲပြီးရင်ကျွန်တော်တို့ဥမာ talks မှာထားပါတော့ကိုယ်ကဟောပြောပေးတခုသွားတယ်ဟောပြောပေးမှာတွေ့တယ်လူတွေပြောလို့ရတယ်ကိုယ်ဟောပြောပေးမှာစကားပြောရမယ်လို့ဆိုလို့ရှိရင်အပြောအပေါ်ကနေကြော်ညာလို့ရတယ်အဲ့တော့အဓိကကျွန်တော်တို့ promote လုပ်နိုင်တဲ့များနီလန်အားလုံးမှာ ပရိုမိုးလ်အဗီဝဲဒီစနံပါတ်3ကိုလာဘရိတ်ကိုလာဘရိတ်လို့လည်းဆိုကြကျွန်တော်တို့ပေါင်းတာပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီ YouTube space ကျွန်တော်တို့ဒီဂျင်းတွေပါလေမျိုးအိမ်မှာပဲလုပ်လို့ရရဲ့ဝတ်ကောက်တွေပါလေလုပ်တဲ့ channel နဲ့ဟိုဘက်ကဒီကျွန်တော်တို့ fitness ပစ္စည်းတွေရောင်းတဲ့ channel ပြီးရင် podcast မှာဝင်ပြောတာမျိုးအဲ့လိုမျိုးပေါ့နော်တကယ်တော့ပေါင်းပြီးတော့ဘယ်လိုလုပ်လို့ရသလဲဆိုတာလေးကိုကျွန်တော်တို့လိုက်ပြီးတော့ကြည့်လို့ရတယ်ပြီးရင်အဲ့ဒါကိုလိုက်လုပ်လို့ရတယ်ပေါ့နော်မိတ်ဆွေအရင်ကျွန်တော်အခုလိုပါမှာကိုယ်ကတည်းကကိုယ်နဲ့ဆင်မလာဖြစ်တဲ့ channel တွေလိုက်ရှာပြီးသွားလို့ရှိရင်သူတို့လမ်းဆက်သွယ်ကြည့်ငါတို့အတူတူပေါင်းပြီးဗီဒီယိုလောက်ကြမှာဒါမှမဟုတ် interview လောက်ကြမှာလည်းအဲ့လိုမျိုးတွေလိုက်လုပ်ကြည့်လို့ရတယ်โอเคအော်တစ်စနံပါတ်3ကိုလာဘရိတ်တစ်စနံပါ4ဖရန့်ချက်ကင်အဲ့တော့ဖရန့်ချက်ကင်ဆိုတာဘာလဲဆိုလို့ရှိရင် ဖရန့်တို့ခုနောက်ကနေလိုက်တာအဲ့တော့ဥပမာဟိုအပီးကတဲ့လာဘိုင်းနေရာဆိုလို့ရှိရင်ဒါစီမလာဖြစ်တဲ့လူတွေရှာပြီးရင်တို့နဲ့သူတို့ကိုလာဘရိတ်ရှင်ဗီဒီယိုတွေလိုက်လို့မှာနှစ်ယောက်တူတူတွေ့လို့တဲ့ဗီဒီယိုတခုလောက်တာမျိုးပြီးရင်အင်တာဗျူးလောက်တာမျိုးတို့အင်တာဗျူးလို့လို့ရတယ်ပြီးသွားလို့ရှိရင်ကျွန်တော်ရဲ့ ကျွန်တော်မြန်မာနိုင်ငံမှာပဲဖြစ်နေတဲ့ထရန်မျိုးရှိသလားအဲဥပမာဟိုပေါ့နော်ကျွန်တော်တို့ဥပမာထားပါတော့ကျွန်တော်မြန်မာနိုင်ငံရဲ့ယူကျူးချန်နယ်တွေကို ကိုယ့်ရဲ့ audience ကိုယ့်ရဲ့ niche နဲ့ချိန်နိုင်ပူကောင်းတယ်เนาะဥပမာထားပါတော့ဥပမာကျွန်တော် Squid Game เนี่ยအင်ဂျီတွေကဘယ်လိုချုပ်ထားတာလဲဆိုတော့ဟာဒါကကျွန်တော်တို့ဖက်ရှင်သမားအတွက်အဲ့လိုမျိုးလေးတွေလိုက်ပြီးတော့ကိုယ်နဲ့ကိုက်တဲ့ audience နဲ့ကိုယ်နဲ့ကိုက်တဲ့ niche ကိုရွေးပြီးလုပ်လို့ရတယ်။ဟင်ဒါကကျွန်တော်တို့trend check in လုပ်တာ။အဲ့တော့trend check in ဒီအထင်သေးလို့မရအောင်တော်တော်လေးကိုကျွန်တော်တို့ဟိုပါဝါဖို့ဖြစ်တယ်။ဘာလို့ဆို trend တစ်ခုဖြစ်လာပြီဆိုလို့ရှိရင်လူတွေကလိုက်ရှာကြအောင်YouTube
ဘာကြောင့်ပြောနေတယ်လဲထွက်ဆရာရှိရဲ့ကျွန်တော်တို့တချင်းရှိသလားထွက်ဆရာရှိတဲ့ကျွန်တော်တို့ဟိုတောက်ရှိသလားနောက်လာမဲ့ event တစ်ခုခုပွဲတစ်ခုခုရှိသလားဒါမှမဟုတ်လို့ရှိရင်တစ်ခုခုပေါ့နော်အဲ့လိုမျိုးရှိသလားအဲ့အကြောင်းလူတွေပြောနေကြသလားအဲ့ဒါကိုသိအောင်လုပ်အဲ့ဒါကိုမိတ်ဆွေရဲ့ audience niche နဲ့ချိန်လို့ရတယ်ဆိုလို့ရှိရင်မိတ်ဆွေ trend checking နဲ့ဗီဒီယိုတစ်ခုလုပ်လို့ရပြီပေါ့နော်ထရန်ချက်ကင်းလုပ်ခြင်းအဖြစ်နဲ့ subscriber အရန်ကိုတိုးနိုင်တယ်။အဲတော့ထရန်ချက်ကင်းဖြစ်ပါတယ်။ Tips number 5နောက်ဆုံး tips ပေါ့နော်။ content ကောင်းကောင်းဖန်တီးပါ။ create great content အဲနောက်ဆုံးပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ subscriber တွေကို set to set နည်းနည်းနဲ့ဖြစ်ဖြစ်ဘလို့နည်းနည်းပဲဖြစ်ကျွန်တော် promote တွေ like လုပ် subscriber တွေရလာတဲ့အခါမိတ်ဆွေ content ကောင်းကောင်းမဖန်တီးရင်
Maksudnya content itu, eh subscribe lu dah lu dia, macam lu sih, macam je nak buat solusi, subscribe dia kong pihak juga mah. Maksudnya lu mah, ini, maksudnya di subscribe hari itu, kamu subscribe hari ni, sendu dua dulu, jangan lu subscribe malu hari dulu, macam ni sih. Terus, utah baca mac content ni, terus cia lah, tenen lu tenen content ni, pemain pandi ni buat lu ni. Alors, alam juga content ni pemain pandi ni jenis apa ni? Maksudnya ดูด้วยสิ่งที่มาดีลูวิดีโอติงลูชิ่งดีจี้อาจูเนี่ยมาเป็นสุดเลยอัตวิวเวนลาลูชิ่งไม่สุดดีสาบิวสตรอยบายมีไอดูลาเลยไหมแล้วจันนโรสุเลลูเบชิมาจันนโรสตรอยบายจะทำมาบีเกมเป็นเช่นนี้จ้าอีจันนโรนี่เกียร์อะไรวะเนาะแล้วสตรอยบายจะทำบีตัวอะไรเช่นจ้าลูชิ่งจ้าเราตัวเช่นไอวิดีโอที่คู่ป้าอุตวิสุรานะเราก็อันนี้พิวสตรอยบายเวฟเดียมีไอไลน์ลาล่ะแล้วไม่สุดเต็นท์ฮาร์เรบิดีโอไม่สุดพันธ์ฮาร์เรบิดีโอโก ดูเรียใจเดียวสวยสักสวยเราเลยไหมแต่เช่นเช่นเลยแบบนี้ไม่สวยเลยที่น่าจะดีก็ยังฟีดมาก็ใจเดียวดูเรียปอนี่สุดไม่สวยเอ็มไอโก้จี้อะไรปุ๊บอีเซนเจอไม่สวยในจีไม่บ้างยังไม่สวยเพราะว่าสักสวยเราทำแบบนี้เนี่ยชาแนลคู่ว่าวิดีโอคู่ว่ากูฟีดมาปอนไลน์ไม่สวยในจีมาเลยในตัวตอนนี้กูว่าคนที่นี่กำลังพันธุ์นี้ในเนี่ยสูรุ่งเช่นที่วิดีโอที่ไรเดอไอ้ลูกว่าที่วิดีโอปีตัวอะไรเช่นมาใส่เจนทำมุยากันอ๋อ มาดีเจนันที่ไรอย่างนี้สวยเจนันมูพิมพ์ทำมุกพิอเสียก้อนเนี่ยสวยเจนันมูพิมพ์ทำมุกพิมพ์ทำมุกพิอเสียก้อนเนี่ยสวยเจนันมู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 พิมพ์ทำม
တော့အဲ့လိုမျိုးလူမျိုးဆိုလို့ရှိရင်အရှိမကျွန်တော်ပြောခဲ့တဲ့ SEO test တွေ research လုပ်တာတွေပါညာတွေ tag တွေထည့်တာတွေအဲ့ဒါဒီလမ်းလေးကိုတုံးပြီးတော့မှတို့ကို video လူတွေရှေ့ကိုများများရအောင်လုပ်လို့ရတယ်။ကိုတက်နေကောင်းကောင်းဖန်နေပြီမဲ့ subscriber မရသေးဘူးဆိုတာကို video ကလူတွေရှီကိုများများမရောက်သေးတာလည်းပါတယ်။ဆိုတော့အဲ့လိုမျိုးဖြစ်အောင်လုပ်လို့ရတယ်။နောက်ဆုံးကျွန်တော်ပြောချင်တဲ့ test ကတော့ content ကောင်းကောင်းဖန်နေပါ။ဒါဆိုရင်မိတ်ဆွေ subscriber တိုးလေ။ဟုတ်ကဲ့ပါ။ဒီ TV ရောက်ကြည့်ပြီးကျေးဇူးများကြီးတင်ပါတယ်။ဒီ video လေးကနေကိုတက်တွေးစရာတစ်ခုခုရမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။အဲ့တော့ဒီ video လေးကြိုက်တယ်ဆိုလို့ရှိရင် like လေးပေးခဲ့လို့ရပါတယ်။ကျွန်တော် DBS မြန်မာကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လေးလုပ်ခဲ့ပေးပါ။နောက် video မှာပြန်တွေ့မယ်နော်။